device နဲ့ပတ်သက်လို့ကျွန်တော် YouTube အနေနဲ့ရှာကြည့်တယ်ဒီ device နဲ့ပတ်သက်လို့ဟာရှာကြည့်တော့အဲ့လိုမယ်တယ်လေးလာပြိုင်တယ်ပေါ့နော်ပြီးတော့အဲ့လိုတော့ global ပဲပြန်ခွဲတယ်ဆိုတော့ဟာလို့ဟိုစကောင်းစီဇန်လေးကကောင်းတယ်ပေါ့နော်သဘောကျတယ်ပေါ့ပြန်ပြတော့ပြန်ဖို့ဟာလို့ကောင်းတယ်မှာလို့ ပြန်ရမလားမပြန်ရဘူးလားပြန်ရမလားအဲ့ဒါတော့ဟိုခဏခဏပေါ့ဘာလို့ကျွန်တော်အချိန်ယူခဲ့တယ်ဗျာဒီဟာကိုပြန်သိမပြန်သေးဘူးဘယ်တော့ယူခဲ့လဲရှေ့ပြန်မပြီးကြတဲ့အစားစဉ်းစားမိတာအဟုတ်တယ်အဲ့ဒီကအဲ့လိုပေါ့စဉ်းစားမိရေပေါ့တစ်ဖက်မှာလည်းကျွန်တော်တချင်းလောက်တာလောက်တာပေါ့တဲ့မှာဘယ်လိုဆက်လုပ်ရင်ကောင်းမလဲပေါ့အဲ့လိုပေါ့တွေးမိရေပေါ့ပြန်သိမပြန်သေးဘူးအဲ့ဒါလည
ော့ပြောကြပါဦးเนาะပြိုင်နာကောင်းတယ်ပြိုင်နာမကောင်းဘူးဆိုတော့ဟုတ်ကဲ့ရှေ့မှာကျွန်တော်ဆရာညီလေးစီမှာကျွန်တော်ဂီတာစတက်တယ်ပေါ့2009လောက်ထင်တယ်2009မှာစတယ်2009မှာအဲ့လိုပြီးတော့ကျွန်တော်ဟာကွန်ပျူတာနဲ့တွေ့တယ်အဲပြီးတော့ကျွန်တော်နိုင်မဲမှာဆိုပြတာ2010 2010မှာဆိုတယ်ပြီးတော့ကျွန်တော် 2015 မှာကျွန်တော်ထွက်သွားတယ်နိုင်မဲကနေနိုင်မဲနဲ့ကျွန်တော်တခွေထွက်တယ် our history ဆိုပြီးကျွန်တော်ထွက်တယ်ထွက်ပြီးတော့ကျွန်တော်ထွက်သွားတယ်ပြီးတော့ကျွန်တော် extend ပြန်လုပ်တယ်ပေါ့နော် extend အခုလောက်တာကျွန်တော်ပေါ့၄နှစ်လောက်3နှစ်လောက်4နှစ်လား3နှစ်လားမသိခွေတော့အဲ့လောက်ရှိတယ်တနေ့ခွေတော့တယ်အေးမနေတို့ကြီးပဲဒီတိုင်းပြင်တော့ဘာမှပေါ့အခိုင်လူခွေတယ်ခဲခွေဟိုစီးတို့လုံးကိုလုံးလို့ရဟိုပါတင်စားရမယ်ဆိုတော့ကဘာငယ်လေးကဘာငယ်လေးတကယ်တော့ပုံပေါ့ဒီတိုင်းမှာလုပ်ကြရပေါ့ဟုတ်ကဲ့ member name message member ရောင်းရဲ့ message ကျွန်တော် name မင်းခဲ့မှာ extra မှာ killer တီးရမှာကျွန်တော် name ကောင်းထပ်ပါကျွန်တော် extra မှာ drama ပါတက်တက်ကောတခြားရော member တွေရှိတယ်အဲ့ကောအဲ့ရတူအဲ့ရပုံစံဟာ credo လာရလာနေပြော base base မှာဟုတ်ကဲ့ဟိုအားပေးမှုကမရှိဘူးလေကျွန်တော်တို့အားပေးမှုဆိုတာမိဘကိုရမိဘကတော့အားပေးမှုပထမတော့လုပ်ပေါ့နော်လုံးလုံးနေဟာနေအခုဒီဘေးရောက်နေမရက်သေးဘူးလားတော့ပါသိရမလားနေရသိရမလားမမရှိဘူးလို့ပါအဲ့လိုမျိုးပါလေမလားဘာဆက်လုံးမှလဲတော့မေကွန်ပဝင်းညိုတယ်လေဗျာဥမာတငယ်ချင်းနေဆိုရင်ကိုနဲ့ level တန်းကောင်တွေကဘာပဲဘာပဲဖြစ်ကုန်နေတယ်မှာကိုကအဲ့တော့ဘာမှဟိုမှာအဲမေကူတွေအော်နေတုံးပဲလားဗျာဝူကြီးလုံနေတုံးပဲလားဗျာဥမာဗျာကြိုက်ခဲ့တာချင်းအတူတောင်ဟာတင်မှာအငါတို့ရောရောင်ရေးလုံလောက်သွားပြီဆိုတော့တင်မှာအဲ့တော့ဗာတူဒီအတိုင်းတာတစ်ခုပဲနားထောင်ပြီးတော့အဲပြီးွားရင်ဒူးတော့အဲပြီးွားရင်တော့ငါတို့လည်းလုံခဲ့ပါတယ်ကွာဗျာငါတို့လည်းနားထောင်ခဲ့တာပဲဆိုတော့ကျွန်တော်တို့လို့ကျွန်တော်လက်မခံတော့ကျွန်တော်အမမ်းပြောရင်တော့အရှုံးမပေးကျင်သေးဘူးဗျာ။ဒါကြီးကိုလက်မလျှော့ကျင်ဘူး။အရှုံးပေးတာမဟုတ်လက်မလျှော့ကျင်ဘူးပေါ့နော်။လက်ဟိုကျွန်တော်ရက်တန့်လို့မရပြဿနာ။ကျွန်တော်လည်းအဲအဲ့လိုငါလည်းလုံခဲ့တာပဲကွာ။ထိုင်နေနေလေရတာပဲ။ဒီမရတာမှာကွာ။ငါလည်းထွက်ထားပဲပါ။ဒါပေမဲ့အဲ့ဒါကျွန်တော်တို့အဖြေမဟုတ်။ကျွန်တော်ကမလုံလို့မရလို့လုံနေရတာ။သူများမမအောင်ကျွန်တော်ကမားနေရပါဘူး။သူပြောတာသူများစကားနဲ့ပြောကြည့်တာဆိုဟုတ်ကဲ့။မယ်လိုဒီလည်းကျွန်တော်ကပတ်သက်တယ်ရှိရရှိရအခုဆိုကျွန်တော်တော်တော်များများကိုလှုပ်ချင်တာဖန့်လဲဆိုရင်လည်းကျွန်တော် jazz လဲဆိုရင်လည်းပြီးတော့ကျွန်တော် hip hop လဲဆိုရင်လည်းအကုန်ဆိုချင်တာဆိုချင်တာဆိုအဲ့လိုပါကျွန်တော်အခုကျွန်တော်တချင်တယ်မှာလို့ကျွန်တော် instant မှာလို့ funk လို့ပုံစံမျိုးကြီးဆိုတာကလည်းရှိတယ်ဟိုအဲ့လိုမယ်တယ်ထဲမှာကျွန်တော်အဲ့လို bounce ရောလို့ new တဲ့ဟာဟိုက rap တွေလည်းကျွန်တော်ဆိုရင်လည်းဆိုမှာကျွန်တော်မှအဲ့လိုခေါင်းစဉ်ရောမရှိဘူးဒါကလည်းအကုန်လုံးကကျွန်တော်ဖြစ်တည်မှုကိုကျွန်တော်တွားနေတာလားလို့ဒီမှာကျွန်တော်တားလို့လည်းရတယ်တော့ယုံကြည်မှုကရှိပါတယ်ပေါ့နော်ကျွန်တော်ကိုကြားနဲ့တိုင်ပင်ပြီးတော့လုပ်နေပါတယ်အဲ့လိုချိုးဟာလေးကိုကြားကျွန်တော်တို့ချိုးဟာလေးလမ်းကြောင်းလေးပြပေးပါတော့တရောင်းမှာတော့ကျွန်တော်နည်းနည်းလေးတော့နည်းတိုင်ပက်ခဲ့ပေါ့နော်ကျွန်တော်ဟိုပုံမလေးလေးပြောမယ်ဆိုတော့ကျွန်တော်ကချိုး rock တချင်းနဲ့ကျွန်တော်တိတ်မရှင်းနေဘူးပြဒါပေမဲ့ကျွန်တော်ချိုးစားပြီးတော့ဆူခဲ့ပါတယ်ပေါ့ဒါပေမဲ့အခက်ခဲတော့မရှိပါဘူးဆိုတော့ကိုကြားလည်းကျွန်တော်အဲ့လိုအဲဟိုညှို့ပေးရလေစိတ်ထဲမှာဘလို့ဖြစ်နေလဲဆိုတော့ပျော်ပါတယ်ပျော်ပါတယ်ပေါ့အဲ့လိုမျိုးဟိုတည်ရမှာရှိုးရီလည်းခိုးဆူကြပါပေါ့အဲ့လိုမျိုးဟိုဒီမရှင်းဟင်းရှင်းနေပေါ့အဲ့လိုမျိုးအဲ like အဲ့လိုမျိုးညှို့လင်းပါတယ်ပေါ့ကျွန်တော်ရဲ့အာလေဒစီရဲ့ဂျင်ဘီဂျီကော့ရဲ့အပုတ်က we don't give a fuck ဆိုပြီးလုပ်တာနှစ်နှစ်လောက်ရှိပါပြီအကျွေးကြံနေရပါတော့အဲ့ဒါဒီရားထဲမှာကိုကျွန်တော်ထွက်အောင်လုပ်မှာပါထွက်အောင်လုပ်မှာပါဒီအခုဒီဟောမက်အာမက်ချ်ထဲမှာကျွန်တော်ရိုက်ကူးရေးစပါမယ်ဟောကိုနဲ့ music တိုက်တူတဲ့လူတွေကိုဘာပြောရမလဲဆိုတော့ကျွန်တော်လုပ်နေပါတယ်ပေါ့ဒီမှာစောင့်ကြည့်ပါပေါ့ဟိုကျွန်တော်ဘာမှတော့အခုချိန်မှာပြန်မပြောနိုင်သေးဘူးပေါ့နော်ဒါပေမဲ့တခုတော့ဟိုဖြစ်လာမယ်လို့ကျွန်တော်ယုံကြည်လို့လုပ်နေတာပေါ့ဒါပါပဲ